တရင်ကျမလူကြီးမိဘတွေကိုအကောင်းဆုံးဆိုတာနဲ့ပဲကတော့ချင်တယ်။ကိုအကျိုက်ဆုံးမခွန်းလားကော်ဖီ။ကျမတော့အကောင်းဆုံးကော်ဖီစိတ်တစ်စိတ်ချင်းစီရထုတ်ထားတဲ့ထူးခြားရတာမခွန်းလားကော်ဖီလေးနဲ့ဒီတရင်ကျမကတော့ဖို့ရွေးချယ်လိုက်ပြီလေ။မင်္ဂလာပါရှင့်တပတ်အတွင်းကထူးခြားတဲ့မှုခင်းဖြစ်စဉ်လေးကိုရွေးချယ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဆုံးထူးခြားမှုခင်းဖြစ်စဉ်တစ်ခုအနေနဲ့ကတော့ဖျားပုံမျိုးအနီးပင်လယ်ပြင်ထဲမှာကျပ်ဘီလီယံ30ကန်ရှိတဲ့မူရစ်ဆေးဝါးတွေတွေ့ရှိခဲ့တဲ့အကြောင်းတင်ဆက်ပေးမှာပါ။ဒီမူရစ်ဆေးဝါးတွေကိုတော့ဖျားပုံခရိုင်အမာမျိုးရှေ့ပြားကျေးရွာအနီးပင်လယ်ပြင်မှာတွေ့ရှိခဲ့တာပါ။ပင်လယ်ပြင်ထဲမှာမျောနေတဲ့ပိနံရီအထုပ်25ထုံမှာအိုက်ဆိုပြီးယူဆရတဲ့မူရစ်ဆေးဝါးတွေကိုတင်ဆက်ရမိခဲ့တာဆိုပြီးအေဝတီတိုင်းရဲတပ်ဖွဲ့မှုရုံးကခိတတူရဲမှုကြီးအောင်ကိုဝင်းကပြောခဲ့ပါတယ်။ဒီမူရစ်ဆေးဝါးတွေရဲ့တန်ဖိုးဟာဆိုရင်တော့ချက်ပီလီယံ30နီးပါးရှိကြောင်းလည်းသိရပါတယ်။ရှေ့ပြားချေးရွာကရေလုတ်သားတွေငါးဖန့်ထွက်ပြီးပြန်အလာပင်လယ်ပြင်ထဲမှာဒီအထုပ်တွေကိုတွေ့ရှိခဲ့တာပါ။ဒီအထုပ်တွေကိုအဝိအထဲစားတောက်ကုန်လေးလို့ထင်ပြီးတော့ယူလာကဖွင့်ပေါက်ကြည့်တဲ့အခါမှာကြောက်ချင်လို့လို့ကော်စိလို့လို့မျိုးတွေတွေ့ပြီးတော့မီးရှို့ကြည့်တဲ့အခါမှာတော့အငွေတွေကနေမူးတဲ့အတွက်ကြောင့်ကျေးရွာရွာအိမ်မူးကိုခေါ်အပ်ခဲ့တာဆိုပြီးအမာမျိုးနဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဝင်ဦးစောဝင်းကပြောပါတယ်အဲ့ဒီနောက်ရွာထဲမှာအတန်ချက်ဆက်နဲ့လိုက်လံတတိပေးခဲ့ပြီးတော့ဒီအထုပ်တွေဟာအနည်းရရှိတဲ့အတွက်ကြောင့်တွေ့ရှိထားရဲ့အကြောင်းကြားဖို့ပါအတိပေးခဲ့ရတယ်လို့လည်းသိရပါဗျ။အခုတော့ဒီမူရစ်စေဝါးရင်နဲ့ပတ်သက်ပြီးအမနယ်မြေရဲစခန်းကမူရစ်ပုံမနဲ့အမှုဖွင့်ထားပြီးပတ်သက်ဆက်နွယ်နေတဲ့သူတွေကိုစုံစမ်းနေကြောင်းလည်းသိရပါဗျ။ဒါအပြင်ဒေသခံတွေအနေနဲ့ပင်လယ်ပြင်ထဲမှာတွေ့ရှိရတဲ့ဘယ်အထုပ်ကိုမဆိုဖွင့်ပေါက်စမ်းသပ်တာမျိုးတွေမပြုတ်လုပ်ဖို့ကိုလည်းဒေသခံအုပ်ချုပ်ရေးမှုအဖွဲ့ကကြေညာထားပါဗျ။ဆက်လက်ပြီးတော့နေပြည်တော်မြို့မဆေးမှာမီးလောင်မှုဖြစ်ပွားခဲ့တဲ့အကြောင်းကိုပြောပြပေးခြင်းပါတယ်။နေပြည်တော်ကဆီကားတဲ့မြို့မဆေးမှာဒီတပတ်ထဲမှာမီးလောင်မှုဖြစ်ပွားခဲ့ပါတယ်။ညပိုင်းမှာမီးလောင်ခဲ့တာဖြစ်ပြီးတော့မီးကိုတော့နာယီဝတ်နေပါကြနှိမ့်သက်ခဲ့ရတာပါ။မြို့မဆေးအတွင်အနောက်မြောက်တောင်မှာဖွင့်ထားတဲ့ကုန်စုံဆိုင်တဆိုင်ကနေစတင်လောင်ကျွမ်းခဲ့တာလည်းဖြစ်ပါတယ်။ဒီမီးလောင်မှုဟာ safe cut အပူလွန်ကဲရကနေလောင်ကျွမ်းတာကိုစစ်ဆေးတွေ့ရှိခဲ့ရတဲ့အကြောင်းမြို့မဆေးအနီးရှိအမှတ်လေးရဲကင်မှုသူရဲအုပ်အောင်သူလိုင်ကပြောပါတယ်။ကောင်းနာနာကမိယာထိန်ဆက်ပေါ် safe cut လည်းရှိပါတယ်။အဲ့ဒါကပူလွန်ပြီးတော့လောင်နာဆိုပြီးသုံးသက်တဲ့စစ်ဆေးတွေ့ရှိရတယ်ဆိုပြီးအဲ့ဒူရဲအုပ်ကဆိုပါတယ်။ဒီမိလောင်မှုကြောင့်စိုက်မန်နေဂျာကိုမိပေါ့ဆမှုနဲ့အမှုဖွင့်အရေးယူထားကြောင်းလည်းသိရပါတယ်။မိလောင်ရမှာစိုက်ငန်းတစ်ခန်းသာလောင်ကျွမ်းခဲ့တာဖြစ်ပြီးအခြားစိုက်ငန်းတွေကိုကူးစက်ခဲ့ခြင်းတော့မရှိပါဘူး။အဆိုပါမီးလောင်မှုကိုတော့ level 2အဆင့်နှိမ့်သက်ခဲ့ရပြီးပျက်စီးဆုံးရှုံးမှုတန်ဖိုး15သိန်းခန့်ရှိကြောင်းလည်းသိရပါတယ်။နောက်ဆုံးအနေနဲ့ဒဝဲမှာအမျိုးသား2ဦးကို1000နံအတုတွေနဲ့အတူဖမ်းမိခဲ့တဲ့အကြောင်းတင်ဆက်ပေးသွားခြင်းပါတယ်။ဒဝဲမှာ1000နံအတုတွေနဲ့အတူအမျိုးသား2ဦးကိုဒီတပတ်ထဲမှာဖမ်းမိခဲ့တယ်လို့သိရပါတယ်။ငွေအတုသတင်းတွေအရဒဝဲမျိုးကလက်ဖက်ရည်ဆိုင်တဆိုင်မှာအမျိုးသား2ဦးကို1000နံအတုတွေနဲ့အတူဖမ်းမိခဲ့တာပါ။ဒီနောက်မှာအမျိုးသားတဲခိုရာတဲခိုခံအခန်းမှာလဲတပေါင်းနံအတုတွေနဲ့ငွေဆက်ကူအတုပြုတ်လောက်ရမှာအသုံးပြုတဲ့ပစ္စည်းတွေကိုလည်းဆက်ဆက်သိမ်းဆည်းရမိခဲ့ပါတယ်။စုစုပေါင်းတပေါင်းနံအတု68ရွက်ကိုဖမ်းမိခဲ့တယ်လို့လည်းသိရပါတယ်။အခုတော့အသက်32နှစ်အရွယ်အဲ့ဒီအမျိုးသားကိုပဟိုပန်ဥပဒေနဲ့အမှုဖွင့်စစ်ဆေးနေကြောင်းသတင်းထုတ်ပြန်ထားပါတယ်။ထူးခြားတဲ့မူကင်းဖြစ်စဉ်တွေကိုတင်ဆက်ပေးနေတဲ့ Crime Reporter အစီအစဉ်ကတော့အပတ်စဉ်စနေနေ့တိုင်းမှာရှုစားရမှာပါ။တပတ်အတွင်းမှာဖြစ်ပွားထားတဲ့မှုကင်းနေ့အကုန်လုံးကိုအသေးစိတ်တစ်စုတစ်စီရဲ့တင်ဆက်ပေးတာကတော့ Crime Corner အစီအစဉ်မှာအပတ်စဉ်စနေနေ့ရက်မွန်းလွဲပိုင်းမှာတင်ဆက်ပေးနေရဖြစ်တဲ့အတွက်ကြောင့် 7TV Page ကို Subscribe လုပ်ထားဖို့မမေ့နဲ့နော်။